ဒီနေ့တက်ဆက်ပေးခြင်းတဲ့အကြောင်းအရာကတော့မေတ္တာရှင်ရွှေပြည်သားလူထွက်ရတဲ့အကြောင်းရင်းကိုရှင်းဖွင့်လာတဲ့စနီဟောင်းကြောင့်ကိုတင်ဆက်ပေးကြပါမယ်။မေတ္တာရှင်ရွှေပြည်သားလူထွက်ရတဲ့အကြောင်းရင်းအပြည့်စုံကိုစနီဟောင်းဖြစ်တဲ့ဒေါ်ဆက်မီလွေကိုယ်တိုင်ဖွင့်ဟဝန်ခံချက်ကိုဖော်ပြပေးကြပါမယ်။၂၀၁၈ခုနှစ်မှာညီဝက်ကြောင်တွေကဖော်ပြပေးတာကိုပြန်လည်ညွှန်ပြပေးပါမယ်။အမ
အဲ့မိကသူ့ကိုကိုးကွယ်တော့အဖေအတွက်ဆုံးကပ်ဖို့ကိစ္စအစီအစဉ်ရင်းနဲ့စတင်ကြတာနောက်တော့သူကစာရေးဆရာဆိုတော့ကောင်းချမ်းလို့ခြင်းနဲ့ဆိုတာနဲ့အမဂျာမနီမှာနေခဲ့တဲ့အတွေ့အကြုံတွေသိခြင်းနဲ့ဆိုတာနဲ့ရှင်းပြတယ်အဲ့ဒီကနေရှင်းနေလာတယ်နောက်သူမရှင်းတာတွေမိတယ်နောက်ပိုင်းကျတော့အဲ့ဒီစာတွေကကျောင်းမှာထားခဲ့ရင်မရောက်ဘူးတဲ့တရားပွဲတွေပါလို့ရှိတဲ့နောက်ကိုလိုက်ပြ
ဘဝတက်ကိုတိဆောက်ချင်ပါတယ်တဲ့။အမားလည်းသူ့ကိုပြောပါတယ်။အခက်အခဲတွေများကြီးတွေ့တယ်။ရှုံးကန်ရမယ်လို့ပြောပါတယ်။ရှိပီတာကြောင့်တိထောင်တော့ကတော့အခက်အခဲတွေများကြီးတွေ့တယ်လို့ပြောတယ်။အဲဒီတော့ကအရှိကိုတွေ့ပြီးပြောခဲ့တာပေါ့။သူ့ကိုလည်းပါရမီရှင်လို့ပြောကြည့်တယ်။တော်လေတော်လေ။အဲဒီလိုမျိုးတကယ်ရှုံးခဲ့ပါတယ်။ဘိုးချုပ်ပြတာကိုထန်လန်းတဲ့ကာဒရိုပဲအခုချိန်မှာသူ့များကြီးပြောင
သူဆွဆွဲနေတဲ့ပါရမီဖြည့်ပတ်တွေပါရင်အမားတို့သဘောတူခဲ့တော့ကဒါရီမပါပါဘူးဘယ်တော့ကောက်မှလည်းတစ်ဖက်သက်ပါရမီဖြည့်မယ်အငင်းနာကန်ဆွတ်တော့အကုန်ပေးဆက်ပြီးတော့သူ့ဘက်ကအကုန်ယူမယ်အဲ့လိုမျိုးဘယ်တော့ကောက်မှသဘောမတူခဲ့ပါဘူးအမားတို့ယူတော့ကသူအင်တာဗျူးဖြည့်တာတွေလည်းအမသဘောမကျဘူးအမကအမှန်တိုင်းပြောစီခြင်းတာလူတွေလည်းအမှန်တရားအတိုင်းသိခြင်းတွေလို့ယူဆတယ်အမအနေနဲ့လည်းယူတော့အမပဲအကုန်ကြောက်ခံခဲ့ပါတယ်အမဘလောက်ထိချုံခဲ့လဲဆိုရင်အမကကွန်ပျူတာသမားပါ။စာပေလုပ်ငန်းကအမကျွမ်းကျင်တဲ့လုံးမဟုတ်ပါဘူး။သူကလည်းမျိုးလုံးနိုင်ရင်လုပ်နေတဲ့ငါတော့လာအားမကိုနေတဲ့ငါကစာရေးစာပတ်တာပဲလုပ်ပါနဲ့။တစ်ထက်ပြီကစားမှသူစာအုပ်တင်ချောင်းအားတတော်ကျသွားတယ်။အရိတုံကမာနာတွေခေါ်ဝါချပြီးလုပ်ခဲ့တယ်။ပထမကလေးမွေးတော့ကအမတွေကဂျာမနီမှာလာမွေးဖို့ခေါ်ပါတယ်။အမေနဲ့သူ့ကိုငှဲ့ပြီးတော့ဒီမှာပဲမွေးခဲ့ပါတယ်။ပရဟိတကိစ္စရယ်ဆိုရင်လည်းပဲသူနဲ့တည်ပြီးတဲ့နောက်ပိုင်းလူအများနဲ့တည်ပြီးလူများချင်းကိုကူညီဖြစ်ပါတယ်။အဲ့ဒါတော့အရှုံးတဲကအမျက်ပေါ့ဒီလေးနှစ်အတွင်းအတွင်းမှာကလေးနှစ်ယောက်ရင်ပရဟိတလုပ်ငန်းတွေရပူတည်လာပါတယ်။အဲ့ဒီဟာလေးတွေအတွက်တော့ဖြေးထားတယ်။ကြံတဲ့အပိုင်းမှာတော့အမဘက်ကပြီးဆက်ခြင်းနဲ့ကြည့်ပဲလို့ဆိုပါတယ်။အဲ့ဒါကိုမှမလုံလောက်ဘူးဆိုရင်တော့အမလည်းမတန်နိုင်ဘူး။အမကကိုယူခဲ့တော့ကဒိုးတို့ပေါင်ပတ်ရုံးကန်မယ်ဆိုရင်ယူခဲ့တာပါ။သူမယုံနိုင်တဲ့အချိန်မှာအမသူ့ကိုပြင်တင်မှုဒါပေမဲ့ဖေကောင်းတယောက်ဖြစ်အောင်ကြိုးစားပါလို့ပြောတယ်။ဘာဖြစ်လို့လဲဆိုတော့အမတို့ကငငယ်ကလေးတွေကအရိုက်ကြမ်းတဲ့နေပါနဲ့ကြည်ပင်ရတယ်။သူလည်းအဲ့ဒီလိုပါပဲ။အဲ့ဒီတော့အမကလေးတွေအကောင်းဆုံးဖြစ်စေခြင်းနဲ့အကောင်းဆုံးဖြစ်မယ်လို့လည်းထင်ခဲ့တာပါ။သူဟာတမန်ဖေတဲ့စာပေါင်းများစွာကောင်းမယ်လို့စိတ်ထဲမှာထင်တယ်။တကယ်လို့အမအမိမကောင်းဖြစ်ခဲ့ရင်တော့သူကတတိတပုံသင်ပြပေးနိုင်တယ်လို့ထင်ခဲ့တယ်။မမတို့ရဲ့ပြဿနာကဒီလေးနှစ်အတွင်းပြဿနာမဟုတ်ဘဲနဲ့လေးနှစ်မတိုင်ခင်ကပြဿနာကပိုများပါတယ်။ဘာဖြစ်လို့လဲဆိုတော့ကပထမကိုဝန်ရှိနေကအရင်ကသူပန်းသက်ခဲ့တဲ့အမျိုးသမီးပြဿနာတွေနဲ့ပတ်သက်ပြီးအရှက်ကိုရတယ်။လိုက်ပြီးဖြေရှင်းရတယ်။လိုက်ပြီးတော့ထိမ့်သိမ်းရတယ်။ပထမဆုံးတခါကတော့ရမိရဖာတွေကကိုယောက်ျားကိုထိမ့်ဖို့လို့ပြောတော့တတော်ရှက်သွားတယ်။2015မှာအဲ့ဒီပြဿနာရှင်းပြီးနည်းနည်းငြိမ်သွားပါတယ်။နောက်ပါကြတော့အမတတော်အရှက်ကိုရတယ်။အဲ့ဒါ2016ပါအဲ့ဒီတော့ကဒုတိယကလေးမွေးပြီးမိထွက်ပြီးကစားပဲရှိပါသေးတယ်အမျိုးသမီးတယောက်ကသိန်း50ပေးဖို့ငွေပြပါတယ်တတော် short ဖြစ်သွားပြီးတော့သူစီကတက်တဲ့အထောက်အထားတောင်းပါတယ်အထောက်အထားကထိုင်းတင်းတလောက်ပေးပါတယ်ဒါပေမဲ့အမမပေးခဲ့ပါဘူးအမသူ့ကိုလည်းပြီးတယ်မင်းရင်မင်းရင်နဲ့ပေါ်လာရတဲ့အကြောင်းအရာတွေကအမလက်မခံနိုင်ပါဘူးဒီအကြောင်းအရာတွေကိုလက်ထိုက်ခင်ကမသိခင်ကိုအမဘွားရဲ့အကြောင်းကိုသူ့ကိုပြေဆုံးပြောပြခဲ့တယ်သူဘက်ကထင်ချိုင်ခဲ့တယ်ထားပါတော့သူကတော့ရှက်လို့လို့ပြောပါတယ်အမလက်မခံနိုင်ဘူးအမကိုလိန်ပြီးယူခဲ့တယ်လို့ခံစားရတယ်ဒီကိစ္စတွေကြိုတည်ခဲ့ရင်ဝေဝေကပြည်လာဖြင့်ကြာလာပြီလို့ဆိုပါတယ်အဲ့ဒီနောက်ပိုင်းသူကဘာမဟုတ်တဲ့ကိစ္စနဲ့စပင်ဆောင်ဆွဲပြီးနောက်စီကိုတုံးချက်ထိုးတယ်ပထမတော့ကြောက်သွားတယ်ကလေးညီမကောင်ဖြစ်နေလို့သူ့ကိုမန်လေးပရဟိတပွဲကိုမသွားဖို့တားတာပါနောက်ပိုင်းကျတော့သားကတဖြည်းဖြည်းအမနဲ့တူလာတယ်
ဆိုင်နေပေါ်လာတယ်မှာအမကမကျင်တဲ့ရင်သားကိုမြင်လာတယ်အထူးသဖြင့်သူလက်ဝဲအခွေလေးကြည့်တဲ့အခါမှာတားကက်လာရင်တွန်းထုတ်ပြစ်တာတွေလုပ်တယ်အခုရဲတင်းကိစ္စဖြစ်တဲ့နေ့ကအောက်မှာကလေးတွေခေါ်ပြောတယ်တဲ့ဒီနေ့စာအုပ်လေးအုပ်ကိုဆန်ကားရဲ့အတွင်ပြအောင်မထုတ်ပေးရင်ပြဿနာရှာမယ်ဆိုပြီးပြောပါတယ်ရဲရင်းကိုပေါ်ပေါ်တင်ထားတယ်ပြောရင်ကနေသူ့အရှင်တို့က တက္ကသိုလ်ကဆရာမတွေဆရာဝန်တွေသူ့ကိုဝိုင်းဝိုင်းတင်နေတာကိုအမကပါရမီဖြည့်မယ်လို့ပြောလို့သူ့လူထွက်ပြီးယူလိုက်တယ်သူကခိုင်းတော့လည်းမကွာဘူးလို့ပြောလာတယ်အဲ့ဒီနေ့ကဖြစ်တဲ့ကိစ္စကအမှန်တော့စာအုပ်ကိစ္စမဟုတ်ပါဘူးစာအုပ်ကိစ္စကယူရီးယားမှာကလေးစေးုံတက်နေရတဲ့ကဘယ်လိုလုပ်ကြမယ်ဆိုတာတိုင်မြင်ပြီးသားပါအဲ့ဒီပြဿနာဖြစ်တဲ့မက်ရှ်နာ၂၁ရက်နေ့ကနှစ်သက်ကပရာဟိ
ตัวก็เอริเฉยมาปิโรตะลงกูคุยไปด้วยอะมาเนี่ยเฉยเดนสการ์ดเยอะเลยเลดานี่มาลาเลยเอร่าเนี่ยกลิ้งก็คงเยอะกลิ้งกูตัวก็ตัวมาลามตัวเวลาส่วนช่วยเลยอะมาก็ส่วนด้วยเลยปิโรก็ส่วนจะพี่ยิ้มมาปานามาหัวอะกูอาก็เฉยเดนกูดูก็ตัวเวเลยเอชูกูตัวตาตัดเด็ดตอนนี้กูอะมากูสาวเนี่ยอะมาเปล่าเราหัวตั้งใจเนี่ยขาดจ้าโรเท่ากับปิโรเลยอะจ้าเอริเฉยคุยเลย เอร่าเนี่ยอามาเลยเฮียสแกงก็พงเสด็จอามาเฮียสแกงก็เสียตัวเลยน้าโตตัวเลยตัวพี่น้าโรยยานาไนยาวชิบาบีอามาเลยแทบตั้งใจมาสุราเนี่ยจะก้าวขึ้นมาปีรอบุน้าโตมาตียาลากะพอวิกาตุมาจีน้าขอตัวเลยลุตียาเลยอุบลีบายเนี่ยเป็นเตลุมาติจามติบุชินีรีบารีไตเมปีรอบลุสเซลล์เลสส่งเพียงมาบ่ถ้าเป็นเมติฮากะอามารุเลทเทปีมาอามาอุสามีนูลาราบะ แค่แค่เรื่องยาจีโจ้เนี่ยก็มาจ้างจีเนลสุโรเอลูกาเนี่ยกูจะต้องเลี้ยงตีเนลาบีมาเนี่ยตาโก้ไม่ตาสุดลงเงาลูกเอลูซาร์เนี่ยงาหางาเปลี่ยนเป็นสุนิโรก็เลี้ยงตัวเนี่ยเปลี่ยนไปโรชูโรยามิโรมาบิเทมุตัวเนโรทายาเซเปียมาโมตัวเฟริสิกาเนี่ยนั่นเลี้ยงยาวนี่เลยจ้าวาร์เนี่ยตัวสุดสุดเดี๋ยวมาก้าพระฮิตาเลือดเปเปเนสุรามาฮอบาวุตัวยังพวารงกาเนลลาบาตายาโรลูนัยแตนัยเนี่ย ไปนั่งเดบัวมาโรลูนายเนปมาละเนตัวมาเลยไปนั่งเกสาริโอตุนยาริโกกุนีเนปไปเดียวตุลูทวีเดนามาอามาอุสาบินลงมาเลยทวีเมแนเมโกโรตุนแนเนเวตเตเดลุสวาเลยอามาแนเมตเตบิโลยบุรีกาเตบิมาตามาโมฮูยิ่งถ้าเช่นชีวิตากาลูราสุโรจิมิจาราโมแนเมกาอามาเดนจิมจิบุกุเลติเกสาริเดเดเดเช่นชาวเคนยาราเรชีเด ที่ก็สาวเรียกเจเลชบาร์เลยกูรู้กูยังกูรักกี่สาวเรียกลูกยาตีตัวเรื่องน้องเชฟพี่ใจตามมาเลยพอพี่ลูกกูรู้พี่เชียร์เรื่องสุดแล้วมาเนี่ยกลีเรียแต่อันนี้กูสวยนัวดูท่าเสียงตรงกับเจนี่แท้กูเชนชาหูดีน่ารักเลยพี่เชนร้องกับกาตายาอันนี้แค่ยาบุเรลูกตีตุ่มตีน้องเดมานี่ท่าเทสายพี่เอาพี่เอาไปรอนี่เจเน่อันไหนกูพี่เอาไปตีราเวกามาเลยสวยใช่